ဟုတ်ကဲ့ပါအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ perfect 4 format ပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ကကောင်းမွန်တီ full stack developer တယောက်ဖြစ်ပါတယ် programming လောကတွေကိုဝင်လာတဲ့လူတိုင်းအားလုံးပဲ Github အကြောင်းကိုသိကြမယ်လို့ထင်ပါတယ်ဒီ Github နဲ့ပတ်သက်ပြီးတော့ကျွန်တော်ဒီနေ့ဗီဒီယိုမှာတော့နည်းနည်းလေး trick တစ်ခုအကြောင်းကိုကျွန်တော်တင်ပြပေးချင်ပါတယ်အခုကျွန်တော်ရဲ့ screen မှာကြည့်မယ်ဆိုရင်ကျွန်တော်တို့ဒီ perfect 4 GitHub account မှာဒီ repo ကိုကျွန်တော်ဖွင့်ထားတာကိုတွေ့ရမှာဖြစ်ပါတယ်နော်ဒီ repo မှာကျွန်တော်တို့အခုကြည့်မယ်ဆိုရင် file 3ခုရှိတယ်နော်အဲ့ file 3ခုကိုကျွန်တော်တို့ GitHub ကနေဒီတိုင်းဝင်ပြီးတော့လည်းဖတ်လို့လေးရတယ် code တွေပါတွေကိုဒါပေမဲ့အဲ့လိုမျိုးလုပ်ရတာအဆင်မပြေဘူးဆိုရင် GitHub အပေါ်က URL အနောက်မှာဒီ B ရဲ့အနောက်မှာပဲเนาะဒီ .com ဆိုတာလေးမှာစခင်မှာပဲအဲ့မှာ 1s ဆိုပြီးတော့အဲ့လိုမျိုးရေးလိုက်ပြီးတော့ enter ခောက်လိုက်ရင် VSCode ကိုတန်းပြီးတော့ကိုယ့်ရဲ့ browser ထဲမှာဖွင့်ပြီးတော့တွေ့ရမှာဖြစ်ပါတယ်เนาะအခုဆိုရင်ကြည့်လိုက်မယ်ဆိုရင်ဒါလုံးဝ VSCode လို့ပဲမသိရင်ထင်ရမှာပဲဖြစ်ပါတယ်တကယ်တမ်းဒါ browser တွေက VSCode GitHub က VSCode တခုပါပဲအထက်မှာ file လေးလည်းအကုန်ရှိတယ်เนาะ style လေးလည်းရှိတယ်ညံ့မဲ့အတိုင်းပဲပြီးဒါဟိုကျွန်တော်တို့ရဲ့အခုဆိုရင်ကျွန်တော်တို့ code တိုင်းကိုကျွန်တော်တို့ perfect 4 က GitHub မှာတင်ပေးလေးရှိတယ်เนาะအဲ့လိုမျိုးဆိုရင်ချို့လူတွေအတွက်ပေါ့เนาะအဲ့လို code ကိုတစ်ခေါက်မ down ကျင်ဘူးဆိုရင်အဲ့လိုမျိုး 1s ဒီလိုထည့်ပြီးတော့ VS Code ကို browser တွေကနေပဲဝင်ကြည့်ပြီးတော့ဖတ်လို့လည်းရပါတယ်။သို့မဟုတ် i code ကို copy paste နဲ့လည်းဒီလို control C ပြီးရင် control V နဲ့ကိုယ့်ရဲ့ set ထဲက VS Code မှာလည်းအဲ့လိုမျိုးထည့်လိုက်လို့လည်းရပါတယ်။ပြီးနောက်တစ်ခုကကျွန်တော်ဒီ 1s ဒီ VS Code ကเนาะဘာလို့အရင်အသုံးဝင်လဲဆိုရင်ပြီးနောက်တစ်ခုကဟိုအကေထားပါတော့ကို့မှာ account ရှိတယ်ဆိုရင်GitHub မှာ account ရှိရဲအဲ့ account ကို VS Code မှာ join ထားတယ်ဆိုရင်လည်းအဲ့လိုမျိုး sentence synchronization ကိုလည်း on လုပ်ရတယ်အဲ့ဒါဘာလဲဆိုတော့เนาะကိုယ့်ရဲ့ဟို extension တွေကိုယ့်ရဲ့ VS Code setting တွေကအဲ့လိုမျိုး synchronize ဖြစ်သွားမှာဖြစ်ပါတယ်နောက်ပြီးနောက်တစ်ခုကဒီ 1s VS Code က extension တွေလည်း install လုပ်လို့ရတယ်เนาะပြီးရင် setting တွေပါလည်းပြောင်းချင်ပြောင်းလို့ရတယ်လုံးဝဟို set ထဲမှာသုံးနေတဲ့ VS Code လို့ပါပဲဘာမှတိတ်မကွာဘူးပေါ့နော်အဲ့အတိုင်းပါပဲတကယ်တမ်းဆိုရင် theme တွေပါလဲ install လုပ်လို့ရတယ်အရင်ကအသုံးဝင်တယ်ပြီးရင်ဒီဟာကျွန်တော်တို့ recommend လုပ်ပါတယ်ဒီ feature ကိုအသုံးပြုဖို့ဘာလို့လဲဆိုတော့ developer တယောက်အနေနဲ့အဲ့လိုပေါ့ code base ဖြစ်ဟိုအစအဆုံးနားမလည်တော့နေပါစေဒါပေမဲ့အဲ့လို code ကိုကြည့်လိုက်တာနဲ့ဒီ code ကဘာလုပ်လဲဆိုတော့တီးဖို့အဲ့လိုမျိုးအတွက်တွေပါတယ်အဲ့ဒီနေရာတွေမှာဆိုရင်အရင်သုံးဝင်တယ်ဒီ 1s VS Code ကเนาะအဲ့တော့အသုံးပြုဖို့လေကျွန်တော်တို့ recommend လုပ်ပါတယ်မမေ့နဲ့เนาะအရှေ့အနောက်က 1s ဆိုတာဟုတ်ပြီလားကဲဒီနေ့ဆိုရင်ဒီလောက်ပါပဲဒါနဲ့ဟိုဒီနေ့အခုကျွန်တော်တို့ပြောနေတဲ့ mic ကအသက်ပါเนาะဒီ mic အသက်ဝယ်ပြီးကျွန်တော်တို့စမ်းနေတာဖြစ်ပါတယ်အတန်းဘယ်လိုလဲဆိုတော့လေဟို feedback လေးပေးချင်လည်းပေးလို့ရပါတယ်လို့เนาะဒါဆိုရင်ဒီလောက်ပါပဲအကဲဒီဗီဒီယိုက informative ဖြစ်တယ်ကိုအတွက်ကိုအကျိုးဝင်နေဆိုရင်လည်းကျွန်တော်တို့ရဲ့ page ကိုနဲ့ YouTube channel ကို like and subscribe လုပ်ပေးဖို့လည်းတောင်းဆိုပါတယ်ကဲဒါဆိုရင်တော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ် thank you bye bye